အဲ့ဒါကျွန်တော်တို့ဒီခုနရှင်းပြထားတဲ့ဒီ charging ပေါ့နော် charging ဘိုင်းကိုကျွန်တော်တို့ကထပ်ပြီးတော့နားလဲအောင်ပေါ့နော်ဒီပုံချမ်းလေးကျွန်တော်တို့ပြန်ပြီးတော့ဆွဲထားတယ်ပေါ့နော်ဒါတော့ကျွန်တော်တို့ဒီပုံချမ်းပေါ့နော်ဒီဘက်က G902 ဆိုတဲ့ဒါ USB ခေါင်းရှိမှာပေါ့နော် USB ခေါင်းမှာကျွန်တော်တို့ကဒီ pin 9ငုတ်ရှိမှာပေါ့နော် VBAC က data minus က data plus က ID ရယ် ground ရယ်ဟုတ်ပြီနော်အဲ့မှာကျွန်တော်တို့က ground နဲ့ ID ကတော့ကြည့်စရာမလိုဒီ data နှစ်ခုလည်းကြည့်စရာမလိုဒီ VBAC လမ်းကြောင်းကိုပဲကြည့်ရပါနော်ရှင်းပြောမှဆိုရင်တော့ကျွန်တော်တို့ဒီ charging ဘိုင်းမှာပေါ့နော်ဘာတွေဖြစ်လဲဆိုတော့ကျွန်တော် FED တွေများနေလို့လဲသွားတာပေါ့နော် FED ဘယ်နှလုံးတောင်သုံးထားလဲဆိုတော့ FED 4လုံးသုံးထားတယ်ဟုတ်ပြီနော်ဒီ FED ကလည်းကျွန်တော်တို့ဒီ transistor တစ်လုံးပဲပေါ့နော်တူတူပဲပေါ့နော်အဲ့တော့ဒီ FED လေးတွေကကျွန်တော်တို့ဘာလုပ်ပြီးလဲဆိုတော့ကျွန်တော်တို့ဒီ switch တစ်ဖွဲ့အလုပ်လုပ်တယ်ပေါ့နော်လမ်းကြောင်းဟိုဘက်ကနေဒီဘက်ကိုကျွန်တော်တို့ကူးပေးတဲ့အလုပ်ကိုလုပ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီ FED လေးတွေကတိတ်ပြီးတော့ပြဿနာမရှိဘူးဒါပေမဲ့အပြက်များတာလည်းကျွန်တော်တို့ဒီ FED တွေကအပြက်တာများတယ်ပေါ့နော်ဥပမာ FED တစ်လုံးပြတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီဘက်က source ကနေ drain ကိုကျွန်တော်တို့ကမကူးနိုင်တော့တဲ့အကြောင်းမို့ကျွန်တော်တို့ဒီ charging ထိုးလိုက်တယ် charging ထိုးလိုက်တဲ့ 5 volt ဒီကျွန်တော်တို့ကဒီ source ကနေ drain ကိုမကူးနိုင်တဲ့အကြောင်းမလို့ဒီ5 volt ကဟိုဘက်ကိုကျွန်တော်တို့ကမရောက်ဘူးမရောက်တဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီဖုန်းတွေကိုအားသွင်းတဲ့အခါမှာအားမဝင်တာတော့ဘာလို့ဖြစ်တယ်ပေါ့ရပါနော်ဒါတော့ကျွန်တော်တို့ဒီအရှိမ diagram ရှင်းပြပြီးသွားပြီနော်ဒီ source ကနေ drain ကိုကူးပြီးတော့ထွက်သွားတယ်ဒီနေရာမှာကျွန်တော်တို့ဒီ R လေးနှလုံးခံပြီးတော့ VCDD ဆိုတဲ့လမ်းကြောင်းလေးတစ်ခုအနေနဲ့ power IC တွေကိုဝင်ချသွားတယ်ရပါနော်အဲ့တော့ power IC တွေကနေကျွန်တော်တို့ဒီပြန်ထွက်လာတဲ့လမ်းကြောင်းရှိမယ် feature audio ဆိုတဲ့လမ်းကြောင်းရှိမယ်ဒီ R လေးတစ်လုံးခံပြီးတော့ကျွန်တော်တို့ဘေးထဲဝင်သွားလဲဆိုတော့ဒီ FET ရဲ့ emitter ငုတ်ထဲကိုဝင်သွားတယ်ဟုတ်ပြီနော်transistor လို့လည်းခေါ်တယ်ပေါ့နော် transistor မှာကျွန်တော်တို့ဒီ6ချောင်းရှိတယ်ဒီဘက်က emitter ငုတ်ထဲကိုကျွန်တော်တို့ကဒီချ audio ဆိုတဲ့လမ်းကြောင်းလေးကဝင်လာတယ်ရမယ်နော်နောက်တစ်ခုလမ်းကြောင်းနေနဲ့ကျွန်တော်တို့ဒီ PMU ပေါ့နော် PMU ထဲမှာကျွန်တော်တို့ဒီ VDRV ဆိုတဲ့လမ်းကြောင်းလေးတစ်ခုရှိတယ်သူကလည်းအဲ့တိုင်းပဲ FET တစ်လုံးခံပြီးတော့ကျွန်တော်တို့ဒီtransistor ရဲ့ base ငုတ်ထဲကိုဝင်သွားတယ်ဟုတ်ပြီနော်ဒါဒီဘက်မှာ emitter ရှိမယ် base ရှိမယ်ပေါ့နော်ဟိုဘက်ကကျွန်တော်တို့ဒီ collector 4ပင်ကတော့ကျွန်တော်တို့ဘေးထဲကိုထွက်သွားလဲဆိုတော့ကျွန်တော်တို့ဒီအားသွင်းတဲ့အပိုင်း battery ရဲ့အပေါင်းဘက်ကိုအပေါင်းမှုဘက်ကိုထွက်သွားပြီဟုတ်ပြီနော်ဒီ R လေးတစ်လုံးကအဓိကအရေးကြီးတယ်ပေါ့နော် R909 ပေါ့နော်ဒီကောင်လေးကကျွန်တော်တို့ဒီ R လေးပြုတ်ခဲ့မယ်ဆိုလို့ရှိရင်လည်းဒီ charging သွင်းတဲ့အခါမှာအားမဝင်တာတို့ဘာလို့ကြုံရပါလိမ့်မယ်ရပါနော်အဲ့ဒီလမ်းကြောင်းလေးကဆက်တိုက်သွားတယ်ဘယ်ထဲသွားလဲဆိုတော့ FED တစ်လုံးခံပြီးတော့ battery ရဲ့အပေါင်းငုတ်ပင်နံပါတ်4ထဲကိုဝင်ချသွားတယ်ရပါနော်အဓိကတော့ကျွန်တော်တို့ဒီ USB ခေါင်းကနေပြီးတော့ဒီ battery အပေါင်းငုတ်ထဲကိုဝင်တဲ့အခြေအနေပေါ့နော်လမ်းကြောင်းလေးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ charging အားသွင်းတဲ့အပိုင်းလို့ခေါ်တယ်ဟုတ်ပါနော်ဒါကကျွန်တော်တို့ဒီ UU charging အားသွင်းလိုက်တယ်ဆိုတော့သဘောတရားပဲရှိသေးတယ်ပေါ့ဟုတ်ပြီနော်နောက်တစ်ဆင့်ကကျွန်တော်တို့ဘာလုပ်လို့ဘာကြည့်အောင်မလဲဆိုတော့ကျွန်တော်တို့ဒီ battery ငုတ်မှာပေါ့နော် battery အပေါင်းငုတ်ထဲကိုကျွန်တော်တို့ကဝင်တယ်လို့ပြောတာဟုတ်ပါနော် pin number 4ထဲကိုဝင်တယ်လို့ပြောရတယ်ဒါပေမဲ့ကျွန်တော်တို့ကဒီ battery မှာအားရှိနေလားဒါမှမဟုတ်ရှင်လည်း battery အားသွင်းမှုလိုသေးလားအားပြည့်နေလားဆိုတာကိုစစ်ပေးမဲ့အပိုင်းပေါ့နော်နှစ်ပိုင်းရှိတယ်ပေါ့နော်ဒါကျွန်တော်တို့ဒီ battery ပင်ငုတ်တွေတင်တော့ကျွန်တော်တို့ဒီနှစ်ပင်ကိုလွတ်ခဲ့တာရှိတယ်ပေါ့နော်ပင်နံပါတ်2နဲ့ပင်နံပါတ်3ကျွန်တော်တို့ဒီပင်နှစ်ပင်ကိုလွတ်ပေးခဲ့တာရှိတယ်ဟုတ်ပြီနော်အဲ့ပင်တွေကဘာပင်တွေလဲဆိုတော့ကျွန်တော်တို့ဒီ ground နဲ့ကက်လျက်ပင်ကတဲ့ကျွန်တော်တို့ဒီ battery ID ငုတ်လို့ခေါ်တယ်ဟုတ်ပြီနော်အဲ့ battery ID ငုတ်ဒီကျွန်တော်တို့ဘယ်ထဲကိုဝင်လာလဲဆိုတော့ကျွန်တော်တို့ဒီ CPU နဲ့ချိတ်ဆက်ထားတယ်ပေါ့ရပါနော်ဥပမာကျွန်တော်တို့ဒီ battery ပင်တွေမှာကျွန်တော်တို့ battery တက်လိုက်တယ်ဆိုလို့ရှိရင်ဒါ battery တက်လိုက်တယ်ဆိုတဲ့အကြောင်းကိုသိအောင်ကျွန်တော်တို့ဒီ CPU ကနေပြီးတော့လှမ်းပြီးတော့ဒီတက်လုပ်ပြီးတယ်ပေါ့နော်လှမ်းပြီးတော့ကြည့်ပေးတယ်ပေါ့နော်ဒီ battery ရှိလားဟို battery ကိုထည့်ထားရလား battery မှာအားပြည့်နေလားဟုတ်မလားဒါစစ်တဲ့အပိုင်းပေါ့နော်ဒါဒီပင်ငုတ်လေးနှစ်ခုပေါ့နော် ID ငုတ်ရှိမယ်နောက် battery on ငုတ်ရှိမယ်ဟုတ်ပါနော်battery ID ကတော့ကျွန်တော်တို့ဒီအားပြည့်လားမပြည့်လားစစ်တဲ့ငုတ်နောက် battery on ကတော့ battery ရှိလားမရှိလားစစ်ဆေးတဲ့ငုတ်လေးပေါ့ရပါနော်အဲ့မှာကျွန်တော်တို့ဒီ R လေးတွေရှိရပေါ့နော်resistor ၄လုံးရှိမှာပေါ့နော်ဒီ R911 ဆိုတဲ့ resistor ရှိမယ်ဒီ R910 ဆိုတဲ့ resistor ရှိမယ်เนาะဒါ R လေးတွေဒီ R လေးတွေကျွန်တော်တို့ကပြုတ်လို့မရအောင်เนาะ
ပြုတ်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ CPU ကနေပြီးတော့ကျွန်တော်တို့ဒီ battery မရှိဘူးလို့သတ်မှတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီအားသွင်းတဲ့အခါမှာလည်းအားဝင်မှာမဟုတ်ဘူးဟုတ်ပြီနော်ဒီ battery အဓိကအရေးကြီးတာတော့ဒီ battery ID ပေါ့နော် battery ID လမ်းကြောင်းမှာရှိတဲ့ဒီ R လေးနှလုံးကိုကျွန်တော်တို့ကစစ်ဆေးပေးရမယ်ပေါ့ဒါကျွန်တော်တို့ဒီ charging နဲ့အားသွင်းတာနဲ့ပတ်သက်ပြီးတော့နောက်တစ်ဆင့်ကြည့်ရမယ်အပိုင်းပေါ့ရမယ်နော် battery ID ငုတ်ရှိမယ်နောက်တစ်ခု battery on ငုတ်ရှိမယ်